ဗောဓိပက္ခိယအင်းနဲ့ပေါက်မြောက်သွားတဲ့ဥနန္ဒမာလာအကြောင်းပြောပြမှာဖြစ်ပါတယ်။ဗောဓိပက္ခိယအင်းအသက်နဲ့အင်းဝိဇ္ဇတုဥနန္ဒမာလာအကြောင်းဖြစ်ပါတယ်။ဗောဓိပက္ခိယအင်းသက်ကစားခြင်းကိုမူလ3ကွက်အင်းမှာပဲအဖန်ဖန်ကစားရတာမဟုတ်ဘဲနဲ့မူလ3ကွက်အင်းရနဲ့အဝင်အင်းအထွက်အင်းစသည်လိုကိုအချိန်ပေါင်းရာချီထောင်ချီဖြန့်ကျက်ပြီးတော့ကစားပါတယ်။192ကွက်တန်ရောက်အင်းအသက်ကိုကစားရဖြစ်ပါတယ်။ပြီးဝေဘုံလရာမဆရာတော်ဤဝိဇန္ဒရပဂါဒနီကျမ်းမှာပါတယ်။မြမတေကရ1249မန္တလေးရနာဘုံပရင်မင်းနေပြီးတော့မှနန်းတွင်အကြီးဆုပ်ထွေးနေတဲ့အချိန်ဖြစ်ပါတယ်။အောက်မြန်မာနိုင်ငံမှာလည်းအင်းလေးနဲ့ချင်းများလှုပ်ရှားဖြစ်တဲ့အချိန်ထို့အခါမှာမန္တလေးရနာဘုံနေပြီးတော့အသက်တော်90ရှိတဲ့တိခါတော့30ရှိတဲ့ဥနန္ဒမာလာဘွဲ့အမိရှိတဲ့ရဟန်းတော်တပါးမန္တလေးမြို့ကနေပြီးတော့အေယာဝတီမြက်တစ်ဖက်ကမှရှိတဲ့သခိုင်းတောင်ပေါ်တို့တပိတ်တလုံးနဲ့တရားဘာဝနာထုတ်အားထုတ်ရန်ရောက်တော်မူပါတယ်။ဥနန္ဒမာလာကမြတ်ဗုဒ္ဓရဲ့ပရိယသဗိဝဒသင်ယူအားထုတ်ခဲ့တဲ့ငယ်ဖြူရန်တပါးဖြစ်လာဖြစ်တယ်။ပရိယသဗိကလည်းဒီပင်အသက်ပညာများမတတ်မြောက်ခဲ့ပါဘူး။ဒုဗ္ဗံပဲလည်းဘွေဘဝကပါရမီကံကြောင့်ဗောဓိပက္ခိယအင်းကစားနည်းကိုနားလည်ခဲ့ပါတယ်။ထိုခေတ်အချိန်ကတော့သခိုင်းတော်ကလူသူကင်းဝေးပြီးတော့တိတ်ဆိတ်ငြိမ်သက်ပါတယ်။သူတော်စင်သူတော်ကောင်းတို့ပျော်မွေ့ရလောကီလောကုတ္တရပညာများစီးဖူးအထောက်ရာနေရာကောင်းတစ်ခုဖြစ်ပါတယ်။သခိုင်းတော်ပေါ်မှာလည်းသီလတမာရီပညာနဲ့ပြည့်စုံတဲ့နာမည်ကျော်ယဟနာမထေရများသူတော်ကောင်းများလည်းစင်စစ်မပြတ်ဖော်ထုတ်နေတာဖြစ်ပါတယ်။ဥနန္ဒမာလာတရားဓမ္မကို EC အထောက်ရင်သိရှိနားလည်သားတဲ့ဗောဓိပက္ခိယအင်းကိုအသေးချကစားလို့ဒီအတွက်စကိုင်းတောင်ပေါ်လူကြွရောက်ခဲ့ခြင်းဖြစ်တယ်။တောင်ပေါ်ရောက်တဲ့နေ့ဝါကျောင်းလေးမှာတရင်သုံးပြီးတော့ဗောဓိပက္ခိယအင်းကိုညာလုံးပေါက်သိခြင်းပါလေ။လောကီပညာရရတဲ့အင်းပညာကိုဒီပေါ့မြောက်ရင်ခရင်တော်ပညာရတစ်ခုဖြစ်ပါတယ်။ရှေးတုန်းကထွက်ရက်ပေါက်ပုဂ္ဂိုလ်များဒီတန်သက်ပဒါသက်ထွက်ရက်ပေါက်ရတာများဒီအင်းပညာဖြင့်ကထွက်ပေါက်လူနေပါလေ။ဘယ်ကြောင့်ဆိုတော့အင်းပညာရတဲ့တာတော်ထုံးလင်းဒီအချိန်ကတော့ပေါက်ရောက်နိုင်တဲ့ပညာရဖြစ်တယ်။များတော့အပြင်အင်းဆန်တွင်ရမှာလေဖရာနုကဖပါရိသတ်များချဲ့သိမ်းရတဲ့အကြောင်းဖြစ်ပါတယ်။အောက်ဘက်ကိုရောက်တဲ့အင်းခုလက်အင်းများကိုဆူလို့ခြင်းမဟုတ်ပါဘူး။တဖန်အင်းပညာစီဘူးအထုတ်ရမှာအထောက်အပြုဗုဒ္ဓနုကဖတော်များဂုံတော်ကမ္မထံများစွာစီဘူးအထုတ်ရပါတယ်။ရုပ်ဖတ်ရပါတယ်တရဇေရပါတယ်ကိလေသာခေါင်းမအောင်လည်းအလွန်ကြိုးစားအထုတ်ပါအင်းမြတ်ရှင်ဝိဇ္ဇတုံကြီးများကနောင်ပုဂ္ဂိုလ်များသတိထားမြပြောတဲ့သတိပြုဖို့ပညာပြန့်နိုင်တဲ့ဆုံးမစကားတစ်ခုရှိတယ်။သူစကားကတော့အင်းဝိဇ္ဇာကာရမန္တဝိဇ္ဇတုံကြီးမိမြခရီးရောက်ဖြစ်ပါစေ။မိမိခန္ဓာကိုယ်မှာစပန်းဒီဒီနေရာမှာရင်းနှောင်စာလောက်တာကြည့်လောက်အောင်ပြုပြီးလို့ရှိလို့ရှင်တော့အစကနေပြန်လဲစရပါတယ်ဖြည့်စီသွားပြီးတော့ပရိကံပြုပြီးပြန်အားထုတ်ရတတ်ပါတယ်။အချိန်ရှိသေးရင်တော့အစနေပြီးတော့ပြန်လဲပြီးတော့အထက်ထက်ပြန်လဲလေ့ကျင့်ရတာဖြစ်ပါလေဒီလိုမျိုးကိလေသာခေါင်းပေါင်းကျင့်ရတဲ့ဟာကိုဘာလို့ဒီအဖြစ်ပြောမလဲဆိုတာတော့သိနိုင်မှာဖြစ်ပါလေဒီလိုနဲ့ဘောဓိမတ်ဝိကျာအင်းကိုနိယောညာအောင်လေ့ကျင့်ပါလေဒီလိုနဲ့တမာရီခိုင်မာလာပြီးတဲ့အချိန်မှာသူဟာတဖြည်းဖြည်းနဲ့အင်းကိုလေ့ကျင့်ရင်လည်းတွေ့လာတော့အပြာရောင်အချိန်ပေါင်းများစွာလေ့ကျင့်တဲ့အခါမှာအပြာရောင်အဆက်ပြောက်လေးကိုသူကစတင်တွေ့ရပါတယ်သူအပြာရောင်အလဲလဲအရောင်ကလည်းအလွန်မင်းကြည်လင်တောက်ပနေပါတယ်ဒီလိုနဲ့ဆက်ပြီးအသက်ရောကြိုးစားအထုတ်တာအကြမီချိန်တည်းမှာပဲသမာဓိအမြင်ဆူးရှလာတယ်အင်းတကူလည်းတက်လာပြီးသခိုင်းတောင်ပေါ်တို့ဘဒူးတွေတက်လာမယ်ဘနှယောက်တက်လာမယ်မိမယောက်ျားဘနှယောက်ပါမယ်ဟင်းကြီးဘာရောင်ဝတ်မယ်စသည်ကိုအကုန်လုံးသိမြင်ခဲ့ပါတယ်အဲ့လိုနဲ့ဆက်ပြီးတော့လေ့ကျင့်ခဲ့တဲ့အမှားသူတွေးထင်လိုက်လို့ရှိရင်ဘယ်သူတွေလာမယ်ဘာကိစ္စလာမိမယ်ဆိုတော့လည်းသိပါတယ်ဘလို့အကြောင်းမျိုးကြောင့်သူစီလာမယ်ဆိုတော့လည်းသိပါတယ်ဘာကြောင့်ဆိုတော့အတိတ်အနာဂတ်တွေကိုလည်းသိဥနန္ဒပါလာကအကုန်လုံးပြောကြနိုင်ပါတယ်နဲ့တနည်းဆရာတော်အားရွှေရန်ကုန်ရွှေကုန်ကြီးကအတော်တကူကြည့်တယ်လို့ကြားဘူးတယ်ဆိုရွှေကုန်မြောက်ကြီးဖူးမြော်ခြင်းတယ်လို့ပြောလိုက်ခြင်းမသူကရွှေကုန်ကိုကြောက်သွားပါတယ်ရွှေကုန်ရဲ့တစောင်းတစ်ခုမှထိုင်ပြီးတော့တင်းသောပြီးတော့ရောက်ရှိသွားတာတွေ့ပါတယ်။အမိကိုလည်းအလွန်အံ့ဩသွားပြီးတော့သူဟာတင်းရဲ့အဆွမ်းကိုလည်းအားရကျဉ်းတတ်မိပါတယ်။ဒီလိုနဲ့ရွှေကုန်ဖျားအားရဖူးပြီးတော့
သူဟာစကိုင်းတောင်ထိပ်ကဝါကြောင့်ပြန်ရှင်တဲ့စိတ်ကိုညွတ်လိုက်တာနဲ့သူဟာစကိုင်းတောင်မှာရှိတဲ့ကျောင်းကိုပြန်ရောက်နေပါလေ။ဒီလိုနဲ့ဆရာတော်ဦးနန္ဒမာလာအရင်သက်ပညာနဲ့ပေါ့မြောက်သွားပြီးတော့မြင်းတော်မြင်းနန်းတော်တွင်မန္တလေးတောင်ပါမြန်မှုနေပြမဟာမြင်းတို့အလောင်းတို့ကတ္တဝစသည်နေရာများတို့သွားရောက်ခဲ့ပါလေ။